မဲမင်္ဂလာပါညီမနှောင်းဝဲချင်နေရနေပရိသတ်တွေအားလုံးကိုပြန်လဲပြီးတော့ကျူးစွလိုက်ပါတယ်ကျမတို့ရဲ့ချင်နေလေးရနေပရဟလောကနဲ့ဂမ်မယဇလန်းတွေကိုနှိမ့်စင်တက်ပြနေရဖြစ်လို့ဒီကနေ့မှာတော့ပရိသတ်တွေကိုစာရေးဆရာရာဇခန်ကြီးရေးသားထားတဲ့ရောင်ပေစုဘိုးတော်ဇလန်းအပိုင်း9ကိုတင်ဆက်ပြသွားတော့မှာဖြစ်ပါတယ်ကျွန်ုပ်စာလုံးနေနဲ့ကျွန်ုပ်ရဲ့သုံးထက်ကျွနေရမှာဝိုင်းဆက်စွာရေးထားတဲ့စာကိုကြည့်ရင်ရုတ်တရက်ထိနှက်သွားခဲ့တယ်။ဒါနဲ့မြို့ချောင်းကိုရင်ကျွန်ုပ်ရဲ့စာအုပ်ကျွန်းသက်သာရေးရှိရစီကိုကြပြကြရပြပြီးတွားရောက်ဖွင့်ကြည့်လိုက်တော့မှတပြေးချလိုက်နိုင်တယ်။ရောင်ပွေစုဘူးတော်ပေးထားတဲ့ဝူးလို့ခေါ်တဲ့တိဘက်ပေလွာကစာအုပ်ကျမ်းမှာမူလနေရအနေထားတိုင်းမပြတ်မရွေးရှိနေတယ်။အလုံးလုံးဝမှုတွေများပြီးစမ်းချက်ရှုပ်ထွေးလာတဲ့ရောင်ပေစုဘိုးတော်ရဲ့လှုပ်မှုတန်ချက်တစ်စိတ်တစ်ပိုင်းဟာကျွန်ုပ်ကိုဝင်ရောက်ရိုက်ခတ်ပြန်ပြီဆိုတာကျွန်ုပ်သိလိုက်ရပြီ။နောက်တနေ့မနေ့ဆော့ဆော့မှာတော့ကျွန်ုပ်နဲ့တပည့်မောက်ကစီဟာဝါခင်မှာတင်းမောစိတ်စဉ်မက်ခင်နယ်စင်ကိုလိုက်ပါပို့ဆောင်ပေးရတယ်။ဒါနဲ့မက်ခင်နယ်စင်ကိုတင်းမောပေါ်ပို့ဆောင်ပြီးနောက်တင်းမောစိတ်ပေါ်မှာရောင်းချနေတဲ့သတင်းစာတွေထဲမှာသတင်းစုံစုံဖြစ်တဲ့သူရိယာသတင်းစာကိုဝယ်ပြီးတပည့်မောက်ကစီနဲ့တူတူအနည်းဟာကော်ဖီဆိုင်မှာဝင်ရောက်ပြီးကော်ဖီနှစ်ခွက်မှောက်လိုက်တယ်။ကျွန်ုပ်လည်းနိုင်ငံခြားသတင်းကိုဖတ်ပြီးရနဲ့ချောဘက်ကိုလှမ်းကြည့်လိုက်တော့ခေါင်းကြီးချောင်းလိုက်မှာအမဲနဲ့ဟီတာထားတဲ့သတင်းအချက်အလက်တွေကြောင့်စိတ်မကောင်းဖြစ်သွားခဲ့တယ်။လူမောက်တွေကိုစင်ခေါ်ခဲ့သူရောင်မဲစုဘိုးတော်အားထောင်တန်းစီရင်ခြင်းကျွန်ုပ်ဟာအဲ့သတင်းကိုတပည့်မောက်ကစီုံပြပြီးနောက်မှာယူထားတဲ့လက်ဖက်တွေကိုတော့မတောင့်နိုင်တော့ပဲအများဆုံးပြန်လာခဲ့ကြတယ်။ကျွန်တော်ပြန်ကျဲပွေပွားနေတဲ့ကျွန်တော်ရဲ့အဲ့ကန်တဲ့ကပစ္စည်းတွေကိုစစ်စစ်သူမှုပြုတ်ရတယ်လေပစ္စည်းအားလုံးကောင်းပါလေဆရာဝင်နောက်ထားတာတွေကိုပြန်စစ်တော့မပြက်စီးသေးဘူးဗျဒါပေမဲ့ဆရာတရားယူတော့ပြောင်းနေတယ်ကျွန်တော်ရုတ်တရက်ခေါင်းနှပန်းကြီးသွားတယ်ကျွန်တော်ဒဏ်ရာယူကိုစုံလင်နေတဲ့မြတ်စုံလင်အောင်မှတ်တတ်တဲ့သူတယောက်ဆိုတော့ကျွန်တော်ရဲ့ဒဏ်ရာယူကိုရှာဖွေပြီးယူဆောင်သွားခြင်းကကျွန်တော်အတွက်အများကြီးစိတ်မကောင်းဖြစ်မိတယ်ဒါကြောင့်ဝူးလို့ခေါ်တဲ့တိဘက်ပြည့်ရပတ်မသွားတာလည်းဖြစ်မယ်ဆိုပြီးစိတ်သက်သာရရသွားခဲ့ပြန်တယ်။တို့ဘာဆက်လုပ်တင်တယ်လဲမောက်ကစီ။ဆရာရောင်ပေစုဘိုးတော်ဟာတသက်တကြုံထောင်တန်းကျတာတော့ဟုတ်ပါပဲ။အဲ့ဒီအချိန်ကြီးဆက်တင်နိုင်သေးတယ်လားဆိုတာသိသင့်ပါလေ။ကျွန်ုပ်ကတော့ပါဝင်တက်တည်ထုခဲ့တဲ့အမှုအတွက်ရောင်ပေစုဘိုးတော်ဆရာနောက်ဆုံးအမှတ်စကားရက်ကိုရထိုက်တယ်လို့ကျွန်ုပ်ဆုံးဖြတ်လိုက်တယ်။ဒါကြောင့်ကျွန်ုပ်ဆောင်တော်ကြီးဦးစီယုံနဲ့တွေ့ဖို့အတွက်ထွက်လာခဲ့တယ်။ရောင်ပေစုဘိုးတော်နဲ့တွေ့ချင်တဲ့ဦးစီယုံအယူခံတွေဘာလို့ရောဝင်အောင်မလား။ဘာလို့ဖို့တုံးပြကိုသိမ်းပေါ့ရဲ့။ကျောင်းချတရခံတရကုန်မတွေ့ချင်ပါနဲ့ဗျာ။အယူခံဝင်ရင်လည်းအယူခံကပတ်လက်မှာတေးချနေတယ်ဗျ။ဘာကြောင့်လဲဆိုတော့ရောင်ပေစုဘိုးတော်ဟာဆောင်တော်အဖွဲ့ကြီးတစ်ခုလုံးကိုမျက်စိလဲစေခဲ့တဲ့ပြင်ရာဇဝတ်ဝင်တော့ကလေးမောင်ဖတူတတ်မှုနဲ့ကုန်းတရရှိဦးမျိုးဘာတန်တက်မှုပါပါဝင်နေတော့အယူခံနဲ့ပက်လက်မှသိကြတယ်။ဒါနဲ့ခမရဘာကိစ္စရောင်ပင်စုနဲ့တွေ့ချင်ရတာတော့ဒါလို့ရှိရင်တော့ကိုသိမ်းမအောင်ရောင်ပင်စုဘိုးတော်ကိစ္စကကျောက်တို့မြန်မာစကားပုံအတိုင်းပဲမသူတော်ကြားကြိုက်တာထက်သူတော်ကြားကြိုက်တာကပိုပြီးနာတယ်ဆိုတာလို့ရောင်ပင်စုဘိုးတော်လိုပညာရှိတယောက်ကိုကျောက်တို့ဖွေရကျွန်းတံမပေးလို့ပဲဘူး။ဒါပေမဲ့ရောင်ပေစုဘိုးတော်ရဲ့ဇလန်းကငါးများချင်းလိုပဲဆွဲလိုက်ချင်းနေတော့အမြန်ဖြည့်ရှင်းဖို့အတွက်ရောင်ပေစုဘိုးတော်ကိုကျွမ်းနံပေးရခြင်းပဲကိုသိမအောင်ဒီတော့ခမားနေနဲ့ငါးများချင်းနဲ့အဆဲမခံရအောင်ရှောင်းနိုင်ပါမှတန်ခါကြမယ်ဘာဖြစ်လို့လဲဆိုတော့ကျောက်ပါဝင်စုံတော့မင်းကြီးရောမေဂျာဌာနမှာချဲချောက်ခံနေရတယ်တံပြန်သူတော်အဖွဲ့ဆိုတဲ့အဖွဲ့ရပဲတံပြန်သူတော်အဖွဲ့ဆိုတာဘယ်ရလဲဦးစင်အောင်ရောင်ပေစုဘိုးတော်နဲ့ဘယ်လိုများပတ်သက်နေလို့လဲ။တံပြန်သူတော်အဖွဲ့ဆိုတာကကျောက်တင်းရထားတာကတော့ရောင်ပေစုဘိုးတော်စီမှာရှိနေတဲ့ပရပတ်တစ်ခုခုနဲ့ဆက်နေတယ်နဲ့တူတယ်။ဘာကြောင့်လဲဆိုတော့ရောင်ပေစုဘိုးတော်ဟာအလုံးလှုပ်ဝဲလာတဲ့ပေစာမြင့်စာဒါမှမဟုတ်ပရပတ်စာတစ်မျိုးမျိုးကိုလိုက်ပြီးအကောင့်ထဲဖွင့်ရတဲ့ပုံကိုတရားလို့ကျောက်ခမန်းသိရတယ်။အဲ့ဒီတံပြန်သူတော်အဖွဲ့ဆိုတာကတော့ရှေ့တော်ရင်သာအတက်သိုးဝဲမင်းဝဲအတက်တွေတက်ပြီးရောင်ပေစုဘိုးတော်တက်ထားတဲ့ပရပတ်နဲ့နှွေးနေတယ်လို့ကြောက်သိရတယ်။ဒါလည်းတခြားတော့မဟုတ်ဘူးပြော။ကျုပ်ကဆရာကြီးရောင်နှောင်းဆောင်ဆရာတူတူတန်းတန်းစုံစမ်းမိတာပဲ
Ali Chatama, Tibasia di Guare, Yang Mizu Buroko, a diga jugane, Siaji de Sulu di Tayare. Doro show de salame. Jodo ona chopi, chow him maja. Ama Taminida ona chotane. Come yasu, Tolara. Dijarole ona chow jenny. They know by your better now, Sura Lucinilo. Mobile, ya. I am a piezomo. They know by a young bezu basso, you piezomo, lieutenant. Come ya, Josie Laraha. Come ya, and what damn your duro poya, women, madam, hola, good dema. Geno, some loud you use your cosses as a chinade. Joko, machinally good dema. They know by a senior lepa, Sura Lila, Matown, if ya. So no, Suraka. So not a tarata jar, Olivia. Makin may say, Waka, my dear mommy. Come yale, can you need any more like good demand? Don't know ye a picker. Dinna the rear German yard a jetty roll of chinaby. Don't know papu, a sheer Olivia bomb me to Korea. Be shame of Dinna Kazajare. Dinna shin in Ujagama. Jetty roll you three amidore. Good demand. Come ya, bema, bomb low. Dress yalem low. Ema Vesaniva, Jacuna la come. Dear acquaint the any day. Young Vesu Burone, Devo Yama. Come yava lana or Josie Sibime. Dazzo come yatin at all. Come yale, young Vesu Burogo. Then eat upon up here, Garoa, dear Pia Umimholaja. Young Vesu Buroa. Come yaya by an at the Ladisia Jim Hola. Tilone, Geno Engo be out all. Yaya, you two over Salavi. The car, my peeling, my pins, and me. Gala chashi, tagging me the genuine Ugamo shop with all. Same way, Lynch and me pitted the mood to like day. I know my rock. Genuine Ashima, a thing you tare. Wapa gala time my tummy. Shamizu Buro be like day. Debe pizza go tow tire a wit of go pee like day. Wulu call a pizza up. A long sharp ballad of water moon and pillow tare look. Genu may me. Genu ha. Genuine nothing a jim chito. She hung to the night, ya she down it. I do the guac clean levy. She hung sat the chow, lila, matabure. Dime, dilo, baby, a mule. Geno, the calm, I'm doing a boo. Geno, size the woman, a thing she did, my blue, you be. Any baby, go, did the chacha, lila, jilly dog. Why, then, why do you call your sappy? Baby, a pillow, tara, good, do lay are. Geno, do the night, see how it, a thumb, you the same object. That's how the moon, any baby, a woo, puji like dog. Why yet then a jitwe? Paula la piatwa la tinida go to layare. Geno wulo corre, beyo de go lila pashu light up. She hung diva pia de muna hita tarata. Low one am no chenide. Eri beyo lady chama. A two hour suckle chone. Shame you ma lay ye jirin it. Eri diva pisa go bada pianara cole to layare. Geno ha. Pisa wulia sago papo. Bada pida lo lama machiro. Pesa yoko chibi sepia tokere. Dabe me yang bezu buro bada pianare lo yu satare sabago. Nima lo pesu layare. A chain kala chipo tate. Siwi de nu sure at that dujo. Mula di boy julia muko. Tati bi eti. A beja somo. A tahu to a dinati. Lepa mu sure. Sakaya lokai a sepai. Bingo de bawai and a pitching yadi. To mula da bo. Siwe karako timu timu tihu do ataida. Geno ha, tibe bisa wuye nirema ko pashu lai do. Alon sewin sawe gong la dolo. Alon tamo ji la re dinya ye jisu la ko tuishi la lo. Alon me ata doa mire. Geno eri yon tai bisa yue ko pashu vi alon dobo jang yue chay. Geno ye ko de chalo ne zaka li la la re. Ailo tamai li la la vi. Muno nao pia la re jay. Dazong duku ha. Geno ye zoba ko den hatu lo kata la yare. Geno ugangu moji lai do. Geno unangma mette ye nire. Geno da kama mamye mure lu tia ku tu la yare. Ay lua, geno ye nyabe set le si. Tu ye la nyune tau tabi. Mei sui ji, lo po mju sa ne. Di chin ha minne se nai ne sene nai chin. Jo ye nya la nyua, mei sui ji ye pri to ma ye ku tau tare. Tui jo tong si tete pri to ma ye ku. Jo nai kai tau tara. Geno le bama malonai nane, a dali nye ni la yare. Kana jamaro, geno ye nyale ha nui tui lawe. Geno ye kana gud kuno le popa la kere.
Jono unang masih leh luzengah. Jono ye zapwa lagu lobi. Jono ye asyik terai malah thayne. Jono le, jono ye engkau nani wanara luzeng otak bom cahlo. Jono ye tepe mawkasi oji lai to. Tepe mawkasi ayah yang guna mutu yau. Kamiya tepe om shane kute ma. Tu kita kena ibu ni le. Jauh betul, apa hasil rosuwe? Ekai nara. Nau nai wajah matu nula lima. Alang yosuwe penila le lusenga. Tu meneta menaku, lakai muat tena tobi. Piu pui le tuari buah piu piala de. Di maku tema. Kamnya tema tu lupa uti lah. Tidur lu rosi de. Dame dekai mesti ubiak. Di lupa aku tema ye. Kamnya kasasua panila ujuku ubiak. Kamu ada dalam yang tu lo apa yang sangat idam eh? Macam mana sahaja ada ni yang silau. Jono kenal aku tu berdua le. Dalam eh jono ka, mesu ya beliau. Jauh ini belum lebih yau lah le. Wu lu jia le cang ayo, belum le sura ku le biar biar lu le melu teh ne. Tiga le siap biar ya lah biar. Di wu sura wu kota besar ka, sejauh ya su sosok bangli ya. Jenya si ukho ta sura tiba pono jia, tu dia cie pamiang angin minau. Luar nenek lara tu ya tu si jago, bila bawa temi, tapi ini ne, jauh ini jadi salah la sana yang tak kita bia. Jodoh ni mah bia bukan misa tu ne bia mau bia, jangan bia wita lihat banyak bia. Dah la lima ne, la yang ini nak lawi jauh tu bi, tempat tu seno kagak bi. Nantong ziyi tong ka la bo bia. Ziyi tong sura ka. Si minyi minari le ma. Shui bai ka gu pua kui bi. Gbi te te sura bi. Bi te sura le bie le bo bia. Ai lu ki bai ma. Jodo ye bu bi bin bo pao. Sa le ki ka la ma. Jodo ni ma bi ma tonga ke le. Bui chang a cho siya ro jiru ye binyari le ma le. Bari ye ta tu tu ma lu ko le. Bui chang a cho ka binyari di ye bo pao ke le. Di jauhkan pinjai ye asyik kena siha. Aku jauh lagi sian ni. Wulu korai tiba ukur tap pinjai ni nuesian ni. Bajang siaroji angsih kau tengah ya siha. Bajang lawi pinjai ni. Eri beri ada tu tu mah jauhkan. Jauh tu buat lo temu tu. Dapat tong sore jauhkan ni seni tu pinjai ke. Jauh mau siapa bo. Eri jauh tu siapa ke aji pinjai pade. Bajang jauh bau tu tong. Jauh sungguh letong tuji, kaya lido menjadi kue jauh dua, jauh ke hajau nasi nih maka, cangso mumpah tu ayam ye, tido temu nai dia, air sena dah pinya cipeng ye, air pinya ya jine, tiba pinya ya cipte, di ukhot tap pinya luar, tenai temu bosen botap cipte, di wusul air tiba pinya ha, jauh ke pinya ya net bocet tu bima. Luru ye, jemah tak cene, jemah mufu tak cengkalai. Aku ingin potong bi, siwa atau ko saunai ne sabar de culiya, atau liu kiyau de. Eri wu, yang baru bolos si pide siari kuha, dole mana panas sejolak dia cingai yogi jiwe. Siari kuha, tiba ukur tak dengar sengu saunai bodoh, yang baru bolos ko pide de. Yang baru bolos ha, tu ye naujau ya sebe okua saya. Di tiba ukur tak ajaran dengan yang luar tak kere. Tapi ni senjir yang tanya dah agak aku pesanan ni. Di tiba ukur tak dengan pesaha. Asalnya yoya saya itu masih ada kemana letak aku yang ni agak terbawa mcaru. Jauh pun ya jauh ko. Mesej itu juga lalai dahwe. Jono tu senjir ada dengan senjane. Belum apa betul dipisah. Jono hubi saku lah belum apa ni mampu. Kamu yang ada yang turut apa ya lah? Jauh ini ada yang turut apa sura kau belum dua le? Kamu yang luar jazu muncul turut sura. Jauh ini neka, yang baru baru ini yang cik secara je kaya le pukul dia pelu. Yang cik cik kaya ini, yang cik naya anglo pia pasur le sama dai. Jauh lain lain memang mesui. Kamu yang wu memang ni le, jauh pernah mu. Ha, mesui cik udai mang lagi webya. Jauh kat tempat tu lo apa asalnya? Kamu ni lekut tawai masih le, perih tawa aja kau naik kait tawa larang. Kamu ni lekut malu nak angkai nara,
အကျော်ပညာရှင်တယောက်ဆိုတာရဲ့တတိထားပါအောင်ဒီပေစားနဲ့ဝူကိုကျောင်းငွေသား9000တိတိပေးဖို့ပါလာခဲ့တယ်ကျောင်းနာမည်ကမသူတော်မောင်သီးရဲ့အမှတ်ထားမသူတော်မောင်သီးဟာနာမည်တလုံးနဲ့နေတယ်ဆိုတာလေးလည်းမှတ်ထားပေါ့ကျုပ်တို့တန်မြန်သူတော်အဖွဲ့ဆိုတာအလွန်နဲ့တဲ့ရှုံမြောင်ဆင့်ဆန်းခနိုင်လမ်းပေါ်တဲ့နေရာတွေမှာတိဆောက်ထားတဲ့အဖွဲ့ပဲကျုပ်ကအဲ့ဒီအဖွဲ့ရဲ့ထမင်းချက်ပဲကျုပ်တို့အဖွဲ့ကရှင်းလင်းမှုကြိုးစားနေတဲ့ထိတ်ခေါက်တဲ့ပုဂ္ဂိုလ်ကရောင်မေစုဘိုးတော်ပဲအဲ့တော့ရောင်မေစုဘိုးတော်ကိုလှုပ်ချက်မှုဖွဲ့ထားတဲ့အဖွဲ့ကြီးဆိုတော့ခမစင်းသားကြီးပေါ့ကဲအချင်းရှိတော့အလုံးလုံးကြရအောင်တခြားလှုပ်ဝတ်တဲ့အတွင်းကိစ္စတို့တော့ကျုပ်မရှင်းပြနိုင်တော့ဘူးမိတ်ဆွေဝမ်းနေပါတယ်မသူတော်ဦးသည်ကျောင်းမပေးနိုင်တော့ခွန်းတော့ပါမသူတော်ဦးသည်ဟာကျင်းတို့ရဲ့မျက်နှာကိုဆက်ချစ်ပြီးလက်ညှိုးနှချောင်းထားလိုက်တယ်သူ့ရဲ့တုတ်ခံလာတဲ့လက်ညှိုးနှချောင်းကလှုပ်ဝဲနေကျင်းတို့လည်းတင်းစားအောင်မအုပ်ပြီးဝတ်ထားတဲ့မောင်းချထားကိုဆုပ်ကန်ပြီးတော့ဖြစ်လို့ရဖြစ်ပါစီတော့လို့သဘောထားပြီးကျင်းတို့အရှိမရှိနေတဲ့ဦးသည်ရဲ့လက်မျိုးကိုတအားဆက်လိုက်တယ်ဒါပေမဲ့ကျင်းတို့လက်ထက်ကဒါဟာဦးသည်ရဲ့လက်မျိုးကိုဆက်ဝင်ခြင်းမရှိပဲမသူတော်မောင်သည်ရဲ့လက်ညှိုးနှချောင်းကြောင့်မှာချက်ပြီးပါပါတယ်မသူတော်မောင်သီးရဲ့နာမည်ကြီးလက်ညှိုးနှချောင်းမဲဆိုတာမှတ်ထားပါဦးသိမ်းမှာကျောက်ကအတွင်းပြင်မှွင့်နိုင်တဲ့ရှင်ဟလူဝက်လက်တန်းပညာတွေမှာဘယင်တဆူဆိုတာခမည်းမှတ်ထားလိုက်ပါကျောက်ခမည်းကိုမတည့်ရပါဘူးဒီမှာကြည့်တွေ့လားမသူတော်ဦးသီးကသူ့ရဲ့လက်ညှိုးနှချောင်းအတွင်းထဲကမောင်းချထားကုန်အဲ့ဒီလက်ညှိုးနှချောင်းနဲ့လွှဲပြေးပြစ်လိုက်တော့ကျွန်တော်ရဲ့ဧည့်သည်တိုင်မှာချိတ်ဆွဲထားတဲ့စိတ်ချူရဲ့ထိတ်တဲတဲ့မှာစက်နေတယ်။ဒါရဲ့အမိကခိုင်ရနေလို့အရှင်တော်တော်ပြည့်တန်ကြောင်သိနိုင်တယ်။ခမည်းရဲ့ယုံကြည်ခြင်းခံရရင်ယုံကြည်နိုင်အောင်လုပ်ပြပါဆိုတဲ့ဆောင်မုတ်တန်လုပ်ပြလို့ကြုတ်ပီးတိဖြစ်တယ်။ကျုပ်ဆရာကြီးကလည်းသူ့ရဲ့ကောင်းငထင်ငယ်ရဲ့အဆက်ဖြစ်တဲ့သူ့ဆန်စားရဲမဆိုတဲ့ဆောင်မုတ်တန်သူ့ရဲ့ကောင်းငထင်ငယ်ရဲ့ပုံကိုနှလုံးမူထားတဲ့သူဆိုတော့တစ္ဆာကြီးပါပြီ။ကျုပ်ကိုလန့်သားသလား။မလန့်ပါနဲ့ဗျာ။ကျောက်ကကိုစားတော့အချက်ကြီးထမင်းချက်ပါပဲကျောက်ကဆရာကြီးရဲ့ထမင်းချက်ပဲဗျသူ့စကားကြောင့်ကျွန်တော်နားမလည်တာဖြစ်သွားခဲ့တယ်ကျွန်တော်ရှိရကလတ်တိုင်းပေါ်မှာအေးအေးဆေးဆေးပြတ်ထားနေတဲ့လူစင်းပုဂ္ဂိုလ်ကိုစားကြည့်လိုက်တယ်အဲ့ဒီလူစင်းဖြစ်တဲ့မသူတော်မောင်သီးဟာတစုံတစ်ခုဆက်လက်ပြောဆိုခြင်းမရှိပဲသူ့ရဲ့အင်းကြီးအိတ်ထဲကဆေးပြင်းလေးတစ်လက်ကိုထုတ်ယူပြီးမိရှိုက်ဖွာလိုက်တယ်မသူတော်မောင်သီးဟာဆေးပြင်းလေးကိုဇက်ထိုင်ဖွာချပြီးသူရဲ့ညာဘက်အပေါ်ဖို့အင်းညိုလှလိုက်တယ်။အဲ့နောက်အတွင်းအိတ်ထဲကနေဆာအိတ်တစ်စောင်ကိုနှိုက်ယူပြီးတော့မှခမည်းကကြောက်ကိုတိတ်တိတ်ထားနေပါလားကိုသိမ်းမ။ရော့ဟောဒီမှာကြောက်ဆရာကြီးရဲ့ဆာအိတ်ဝါကောင်လာစက်တရင်နေမှာတော့ရမယ်လို့ကြောက်ကိုမှတ်ခဲ့လို့ကြောက်လာခဲ့တာ။ခမည်းအားလုံးရှင်းသွားပါလိမ့်မယ်။ခမည်းရဲ့ဆရာကြီးဆိုတာကဘယ်သူလဲဗျ။ခမည်းကတန်မြတ်သူတို့အဖွဲ့ရဆိုတော့ခမည်းဆရာကြီးကတံမြန်သူတို့အဖွဲ့ရဲ့ခေါင်းဆောင်လားကျွန်တော်ရဲ့မိကုံးကမသူတော်မောင်သီးကဖြစ်ကြခြင်းမရှိပဲတိတ်ဆိတ်နေတယ်။သူပြစ်လိုက်တဲ့စိတ်ကြိုးပေါ်ကဓာတ်ကိုဆက်ကြည့်ရင်ကျွန်တော်စိတ်မရှိတော့တာနဲ့စာအိတ်ရှိကြီးကိုဖွင့်ဖက်လိုက်တယ်။ကျွန်တော်လက်ရည်ကိုတေးချကြည့်လိုက်တော့ကျွန်တော်ရဲ့အဆွေတော်ကြီးဖြစ်သူရောင်မင်းစုဘိုးတော်စီကစာဖြစ်နေတယ်။စာထဲမှာရေးထားတာကတော့မဲဆွေကြီးကိုတိုင်းမောင်ကျောင်းရဲ့အခုစာကိုဖတ်နေရတဲ့ချိန်မှာမဲဆွေကြီးကိုသိန်းမောင်နေနဲ့မသူတော်မောင်သီးရဲ့ပညာကိုတွေ့ပြီလို့ယူဆပါတယ်။သူကကျွန်ုပ်ရဲ့တပည့်ကြီးတူလည်းဖြစ်ပါတယ်။တစ်ချိန်ကတော့တွန်သိငတီးဆိုတဲ့ရာဇဝင်လူမကြီးပါပဲ။တွန်တဲလူမလောကရဲ့ထေသီးတရားပေါ့။ကျောင်းနဲ့တွန်တဲရွှေစံတော်ဖျားရဲ့ရှင်ဖျားနာမှာတွေ့ပြီးကျောင်းတပည့်ကြီးဖြစ်ခဲ့တယ်။သူခမားစီရောက်တဲ့ချိန်မှာမက္ခင်ရွှေစံကိုကြောက်ပြလိုက်တဲ့တိမဲ့ပေစာဝူရရှိနေပြီဆိုတာသိရတဲ့အချိန်ပေါ့နောက်ပြီးခမားစီအောင်တံမြန်သူတို့အဖွဲ့ဝင်ရောက်ဝင်နောက်ပြီအဲ့ဒီဝူကိုရှာဖွေပြီးမတွေ့လို့ခမားရဲ့အိတ်ခန်းနေရာမှာဆောက်ဆဲပြီးသွားတဲ့အချိန်ပဲကျောက်ဟာခမားကိုကျောက်ရဲ့တိမဲ့ပညာဖြစ်တဲ့ဥခောတာပညာပေးဖို့ရအခွင့်အရေးနိုင်စာရေးပြီးအကြောင်းကြားတာခပန်းနိုင်ဥပိန်ညိုလှုပ်လိုက်တာဟာတင်ငိတာပေါ့ခပန်းနိုင်ဥပိန်ညိုကတံမြန်သူတို့ဖွဲ့ရဲ့အချိန်ပိုင်းအလိုက်တိုက်ခိုက်ခြင်းဆိုတဲ့တိဘက်ပညာရဲ့နဲ့တိုက်ခိုက်ခြင်းခံရပြီအဲ့ဒီအချိန်ပိုင်းလိုက်တိုက်ခိုက်ခြင်းဆိုတဲ့အထဲမှာပါတဲ့ပညာမှုတစ်ခုရလှိုင်းပုတ်တော့လှင်ဝဲပေါက်ခြင်းဆိုတဲ့ပညာပိုင်းတိဘက်ခေါ်ဝါကတော့ထန်ကုနာမူတီပေါ့လူရဲ့ချက်တိုင်သွေးကြောစုစည်းရအချိန်ကုန်မှန်းပြီးတပတ်ကျော်ကာလကအကျော်နှက်လိုက်ခြင်းပဲ
ที่อย่างเนี่ยเตรียมสูตรเตรียมแบบปัญญาเยอะตัวบอสคู่ไปจารุยหาอยู่นั้นสักครั้งไม่เข้าเนาะแต่นายรู้แล้วไม่เข้าอ๋อที่แค่พิจารุยหัวเปลี่ยนอะไรไปเจ้าหาจ้าน้ำเหลือตีเรือลูกเจ้าหนี้อะไรแต่นายปุ่มยังรู้อ้างไม่มาไปที่แค่ไล่ใส่ที่แค่พิจารุยปัญญาเยอะดีวะเจ้าหาตีแบบอุกข้อตาปัญญาเนี่ยรู้ได้เจ้าพี่ลุงงั้นก็เลยไม่เลยไม่ชอบตาเจ้าอยากอุกข้อสายอะไรไปสั่งยังอะไรพิจารุยได้ปี เจ้าเสียจีกวนยันเด็กแค่เชิงอกขยับไปแต่จู่ตัวเราไหมที่ข้ามาที่ที่แม่เสียจีอุกข้อตาเป็นยังฮะอะไรฮะแต่ไม่เชื่อเสียไปรู้ได้เจ้าพี่ลุงงั้นเชื่อเปล่าแล้วสิ่งก็มีเพียงอยู่ในหัวด้วยเจ้าจะไปมาเลยไม่เคยหน่วยเสียงงบปุ่นหรอกไปเจ้าโอ้ไปปูยาเจ้าไม่เชื่อไปเลยแต่ไปแม่ที่ใกล้สามาแต่แม่ตัวอพยพสุดเลยเชี่ยวเมษาปลาไปสาบูซาเน เชี่ยวยันน่ะพยายามทุกคู่วิญญาณซะเชี่ยวเป็นยังไงไล่สาเรลุ่มแม่กันยังไงเงาเชื่อมุ่งจุนี่เลยสุดเลยจังโอ้เจ้าเสียจีกว่างะเจ้าก็เจริญปฏิเนียปุ่มยิ่งจังจ้าเลยแต่จังเจ้าดูแม่จิตอุปชิตแต่ไม่ตัวรองมังตีโอแต่สัญญาเรื่องสิ่งขึ้นทางคอยไปขมิ้นสิ่งลุ่มลายไปเจ้าเสียจีกว่างะเปล่าเลยที่เป็นยังไงก็จะเชื่อใจกับว่ากันที่ห้องยิบยาลุ่มยาเม่ล้อเส้นสุดเลยปู่กูหาปอบพ่อหลานเลยไม่ลุ่มเปล่าเลย ได้ไหมไอ้ล้อเส้นสุดเลยปู่กูยิบยาแม่เทมาที่อุกข้อตาเป็นยังหาปั้มตัวเขียวที่แบบเรื่องในสองเส้นจีจันเลยแต่ที่อาเมียลงเจสันจะช่วยเทมบอลาเล่ไม่ลงสุดเลยเจ้าเสียจีกว่างะเจ้ากูเจริญปฏิเนียเสียงยาไปเจ้ากูที่แบบปีศาจวัวเทนในสาวชาวพุ่นเลยถ้าเดินในตัวสักขโมยหนูจะเจ็บไปได้ไหมเจริญปฏิเนียสุดละขมิ้นตีเจมาเลยตีมาเลยไหม ตัวยาตัดยาโยกหลักกูไปหน้าเจนสุดเลยอ๋อทำมาตุกิตาโยกกูไปหน้าเลยรู้เช่นยาสัตว์มือผิวเลยจีแม่จีนามิวบอกที่รู้ยาอ๋อทำมาตุกิตาโยกกูไปหน้าเลยปกุผิวบัวเลยอุกข้อตาเป็นยาโกจีนยาวาเลยกูเต็มอ่ะไอเนี่ยโยกิจีโกจีเนี่ยโยกิแบบผิวๆที่แบบโยกิแบบผิวๆเนี่ยมาตั้งมาทานิโอจีเนี่ยโยกิแบบผิวๆรู้ยาตัดยาโยกจี อ๋อทำมาตุกิตาโยกกูไปหน้ามาตาเลยทุกเช้ามุชิบิโยกิปัญญาเอียดากงเต็มปีเจ็บปีข้างซ้ายอะไรตัวเรียบผิวปากเลยแต่เจ้าโยกิเจวัฒนาปาลาเรลุงเอรุยลุยเอรุยเนโยกิจีเดตัวเจ้าอุกข้อตาเจสิงโอเปี้ยนโลขมิ้นสิโอเปี้ยสายหูเปี้ยลายจีเมผิวปากเลยเจ้าดูเบจิมาตัวเราเมาดิโอโรเจ้ากูรันเมลล้นสวาลูกวันเนเนลาเลยเช่นพี่เนตตามมาเมนซาโตระมาชีเล ล้วนสวาอัตตาจีเหรอไหมล้วนสวามาเลี้ยงยาลาบีล้วนสวามาจ้าเสียกังลาเลยเสียจีแม่ที่ข้าเห็นเช่นเดียวละตายเปียญาเช่นหรอหลายเช่นกูเลยขอได้เปียญาก็เจ้าเต็มไม่ได้เลยไอ้หลายเช่นกูยังเจ้าเนี่ยเปียญาฮะที่แบบอุกข้อตาเปียญามาป่าวิแต่จีเนี่ยมาบูดาบิสนาคาปุยานะสนันนี่เลยไอ้มาตัวเราเมาดีเหรอเปียญาเนี่ยวัวสังชาวกาวไปเป็นวัวลุ่นไล่ตาไปกูเต็มมา ตัวคำนี้เนี่ยจุดกว่าวัวเท่ๆสั่งลงยามแม่กิสาลูกพี่จ้าเลยไหมอันนี้เนี่ยมองอ่ะแล้วก็ตัวพ่อว่าพ่อเนี่ยใช่ไหมอันนี้เนี่ยมองเจ้าเอเจปูเจพี่บอกอะไรไปเช่นใดเช่นนี้ช่วงนี้เจพี่บอกสิละกูเจ้าอย่าอุกข้อตาลูกคนเลยที่บ้านก็ตั้งเจสันอย่าพบยาบาลเลยไหมแต่ยังไม่เสร็จจีเสียงไม่รู้บุหรอกไปได้แต่ไม่ใช่ ยังไม่รู้บุหรอกสั่งแล้วอภัยกูว่าเราจะเล่าไปไหนเนาะอภัยแต่เสียงมาเราย้อมไม่รู้บุหรอกเนี่ยปัตตาเป้กูเต็มมาสิเป็นเรื่องเล่าวันนี้เลยอยากจะย้อนเล่าอุ้มเลยสุราไปแต่จะสั่งอย่าไปน้าเส้นไปจ้าวเอาเสียงเช่นไปบินน้าเส้นอภิเกจาร์ไปแต่เรื่องอุจินสิโอเจ้าทูเวทเชิดโลสายเสียยาซาคนิโอเลยเจ้าทูเวทเชิวาเลยเช่ที่สั่งแล้วเนี่ยเต็มสับไปแค่ตัวเราจะมาถูกมีแบบพี่ป่าเลยไปแต่ไม่อารมณ์ไปกางเอาเจียนเปลี่ยนเจียนจะมาเ